မင်္ဂလာပါနော်လာပြန်ပြီပေါ့နော်နော်ဒီမျက်နှာကြီးပဲတွေးတွေးနေရတာနော်စင်မောမှာနော်နော်ကျွန်တော်တခါကြိုက်ပြန်လာပြီလားနဲ့နော်လာပြန်ပြီလားဆိုတော့နော်အဲ့စကလုံးကလေတော်တော်လေးကွာလေမြန်မာစကားနော်တခါကြိုက်လဲအော်ဆရာပြန်လာပြီလားပေါ့နော်ပြန်လာပါနော်အဲ့ရောက်ပြောင်းပြန်ပြောလိုက်လာပြန်ပြီလားဆိုရင်တမျိုးနော်ဆိုတော့လာပြန်ပြီလားနော်ကြီးနော်နော်မြန်မာစကားအရှိအနောက်လွဲတာနဲ့ကိုနော်အတိတ်ပဲကနော်กวาดว่ะเนาะดีอภเฝ่ฤาเนาะอสาตอกยังไจ่เดเนาะซวยราแท้เบี้ยงเปลี่ยนเปล่าไล่ดีอภเฝ่ฤาอตอกซายังไจ่เดเนาะอสาตอกเนี่ยอตอกซาอาชีน้องล้วยเองแหละเนาะอดิเบ๋ก็เนาะเปี้ยงตัวแท้เดเออเราเจอเนาะดีๆบาเว้ผิดๆเจซูราภิ่ตินแน่บ่เนาะนาวซงเนี่ยตะอย่างพยาเปลี่ยนสินโพส่งไปด้วยทุเบ้เนาะเจซูรอชิมม้นมาเลยเออทีนี้มะแน่มานกเป็ดดอเนี่ยစင်ရှင်စီတဲ့အကြောင်းအရာလေးကတော့ဒီနေ့ကျေးဇူးပြုကျွန်တော်တို့ကကောင်းစဉ်လို့လိုက်ဆိုပေးပါစိတ်တိုင်းမကြတော့ဆန္ဒများဖြင့်ရှေးဆက်နိုင်တော့အသက်တာနောက်တစ်ခါထပ်ပြောတော့စိတ်တိုင်းမကြတော့ဆန္ဒများဖြင့်ရှေးဆက်နိုင်တော့အသက်တာအဲ့တော့ကျွန်တော်မေးချင်တဲ့အရာကကျွန်တော်ဘဝမှာအမြဲတမ်းစိတ်တိုင်းကြတာတင်းညင်းညွတ်တဲ့ဖြစ်နော်စိတ်တိုင်းမတော့မှမကြောက်လူဟာဘာရရဘယ်တော့မှစိတ်တိုင်းမကြောက်အကြမယ်လို့ထင်တာနော်ဒီအင်ဂျင်လေးလှလိုက်တာဟဲ့ငါလူချလိုက်တာဟဲ့ဆိုင်မာကြီးဝယ်လာအိမ်ရောက်မှန်ရှိဝယ်လို့မကြိုက်တော့ပြောင်းဒါကြောင့်မို့တချို့ဆိုဝယ်လာပြီးတော့မဝစ်ဘဲနဲ့သိမ်းတိုင်းအင်ဂျင်တွေအများကြီးပဲနော်ငါလူချလိုက်တာဟဲ့တကယ်ရတော့ကြိုက်လားမကြိုက်ပြောင်းအော်အဲ့တော့အဲ့နဲ့သွားလဲပြန်ရောလဲတဲ့ဟာလည်းမကြိုက်ပြောင်းငါဘာလို့လဲမိတာလဲဒါအသေးဆုံးလေးနော်ဒီနေ့ကျွန်တော်တို့နော်ဒီနေ့ဈေးဝယ်တဲ့ကိစ္စတခါလေးဆိုင်မှာသွားစားကိုယ်တစ်ခုမှတငယ်ချင်းတစ်ခုမှငါမှပြီးမဲ့သူဟာမှားတာကြည့်ပြီးငါဘာလို့အဲ့ဒါမှမှားလဲနော်ဖြစ်ပြန်ရောနောက်တစ်ခါမှမယ်နောက်တစ်ခါအဲ့ဒါမှားရောလည်းမကြိုက်ပြန်အဲ့ကျွန်တော်လူဟာလေးစိတ်တိုင်းမကြတဲ့ကိစ္စကသူများမပြောနဲ့ကိုယ့်ဟာကိုယ်လည်းဘယ်တော့မှမဖြစ်အဲ့တော့အိတ်တက်ပိုဆိုးသွားပြီးကိုယ့်ဟာကိုယ်တော်မှစိတ်တိုင်းမကြတာအနားမှာရှိတဲ့လူတွေစိတ်တိုင်းကြလာဘင်းနဲ့ထိုင်လို့ပြောမုံနော်ကိုယ်ပေါ်ရတဲ့လူတွေစိတ်တိုင်းကြလားဒါတော့ချစ်ပါတယ်ဆိုရလူတွေနော်ဆိုတော့ဒီပေါ်မှာစင်ပေါ်မှာအချစ်ကြီးတဲ့သူတွေကြီးပဲနော်နော်ချစ်တွေကြီးလို့အသေးတွေကွဲတဲ့ဖွဲ့တွေကြီးပဲနော်အကုန်လုံးဆိုတော့နော်အချစ်ကြီးပြီးဘာလို့အသေးကွဲသေးလားအေးစိတ်တိုင်းမကြလို့အဖေအရှင်ရှင်လေးပဲငါနင့်ချစ်တော့ချစ်တယ်ဟာဒါပေမဲ့ဘလို့လည်းမခံနိုင်ဘူးဒါမျိုးအဲ့တော့ तू ထားရင်ထားမထားရင်ကိုထားနော်ဆိုတော့နော်ပြောလို့ပေါ့စိတ်တိုင်းမှမကြတာအဲ့တော့လူတွေကိုကျွန်တော်ကစိတ်တိုင်းမကြတဲ့အခါမှာကိုဖြစ်ရှင်လိုမျိုးသူ့ကိုဖြစ်စေခြင်းနဲ့နော်သူတို့လို့လောက်ပါဟိုလိုလောက်ပါနော်ဒီဟာဖြစ်ပါပြောတဲ့ခါမှာအဲ့လူတွေကမဖြစ်လောက်ဘယ်ဖြစ်မလဲကျွန်တော်ဟာကျွန်တော်တော့မှမဖြစ်တာဒီနေ့တရက်တောင်မှကိုဟာကိုစိတ်တိုင်းမကြတဲ့ကိစ္စကြီးမှာကိုဖြစ်ရှင်လို့သူဖြစ်မယ်မြဲကျွန်တော်ကသွားထင်သေးအဲ့တော့ကျွန်တော်ဘဝမှာစိတ်တိုင်းမကြတဲ့အရာတွေကဖြစ်လာအဲ့တော့အလုပ်လိုချင်တဲ့ရတဲ့အလုပ်ပေါ်မှာကျွန်တော်စိတ်တိုင်းမကြတဲ့အရာဖြစ်တယ် relationship တွေရှိတယ်အဲ့ဒီအရာတွေပေါ်မှာကျွန်တော်စိတ်တိုင်းမကြတဲ့အရာဖြစ်တယ်နောက်ဆုံးဘုရားရဲ့နိုင်ငံတော်အမှုတော်တွေမှာပါဝင်ကြတဲ့အသေးတော်ခန္ဓာအားလုံးမှာကျွန်တော်သွားတဲ့ခါမှာစိတ်တိုင်းမကြတဲ့ဆန္ဒတွေဖြစ်လာတယ်။အဲတော့ဒီဆန္ဒတွေကကျွန်တော်တွေမှာဘာဖြစ်လာစီလဲလို့မေးရင်ရှေ့ဆက်သွားနိုင်မဲ့အင်အားများကိုရုတ်ရော့စေတယ်။ယူလီပြောရရင်တစ်ချိန်တုန်းကကျွန်တော်တို့ဒီတောက်လောင်တောက်လောင် on fire ဘုံ။နော်ဘုရားနဲ့ပတ်သက်ရင်တက်ကြွမယ်လှုပ်ဆောင်မယ်။နော်ဒီနေ့ဒါပေမဲ့တဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုတောက်လောင်ရာကနေကျွမ်းလောင်သွားတယ်တူးသွားတယ်အလုံးသိရတယ်ကျွန်တော်အရန်တက်ကြွတာဟာလုံးမယ်ဖျားသခင်ပြင်ဆင်ပေးတယ်ကျွန်တော်တက်ကြသွားဒါပေမဲ့အဲ့အလုံးမှာကိုစိတ်တိုင်းမကြတဲ့အရာတွေများလာရင်မတက်တာလို့သာသွားတာအလုံးသွားခြင်းစိတ်ရှိသေးလားကျန်းကွက်တိဖြေကြတဲ့ကိစ္စကျွန်တော်ကျန်းစာမေးစရာလို့ဒါဖြေတော့တင်းကြီးတင်းကြွတယ်နော်နော်သွားခြင်းသေးလားမသွားရမှမဖြစ်လို့သာသွားတာလေဒါပေမဲ့စခါစားတော့ကိုဖြစ်ချင်တဲ့ဆန္ဒလေးတွေအလုံးထဲမှာပြည့်စုံတဲ့ခါမှကျတော့တက်တက်ကြွကြွဒါပေမဲ့လုံးရင်းလုံးရင်းနဲ့ကိုဖြစ်တာလည်းမဖြစ်ဟိုတယောက်လည်းကြည်မြာဟိုတယောက်လည်းကိုဒီလိုပြောဟွာလည်းလိုဖြစ်တော့စိတ်တိုင်းမကြတာအရင်များလာတဲ့ခါမှနောက်ဆုံးသွားတာသွားနေရတာကျွန်တော်စိတ်မပါတော့ relationship တူလည်းဒီလိုပဲအာကျွန်တော်ချစ်ချခင်စားเนาะဒီနေ့ကြည်နူးเนาะဒီနေ့စကားတွေပြောမွားဗာမြတ်ပွားဒါပေမဲ့တစ်ပြေးပြေးနဲ့တယောက်နဲ့တယောက်စိတ်တိုင်းမကြတာတွေများလာကျွန်တော်ကိုဖြစ်ရှင်တို့ကမဖြစ်သူကြိုက်တာကိုကမကြိုက်ကိုကြိုက်သူကမကြိုက်ကိုလှုပ်ချင်တာသူကမလှုပ်သူလှုပ်ချင်တာလည်းကိုကမလှုပ်စိတ်တိုင်းမကြိုက်များလာတဲ့ခါမှာတခါတည်းမှာမတက်တာလို့သာရှေ့ဆက်သွားနေရတာကျွန်တော်တို့မပျော်တော့အဲ့တော့တစ်ချိန်ချိန်မှာကျွန်တော်တို့ဖြည်းဖြည်းနဲ့အာရုံစိတ်ပြတ်သွားတယ်
အသင်းတော်ခန္ဓာဘုရားရဲ့အမှုတော်ထဲမှာဟာဘုရားသခင်ခေါ်တန်ကြားတယ်ဘုရားသခင်ငါ့ကိုအသုံးပြုတယ်ဘုရားသခင်ပိတ်သိပ်ပေးတယ်ဘုရားသခင်ဆုကျေးဇူးပေးတယ်ကျွန်တက်ကြွဆိုတာလှုပ်ဆောင်လောင်ကျွမ်းဟောဘုရားသခင်တွေ့လို့မယ်ဒါပေမဲ့တဖြည်းဖြည်းနဲ့စိတ်တိုင်းမကြတဲ့ကိစ္စအမှုရာတွေများလာတဲ့ခါမှာကျိုးဒီမတက်တာလို့သာလှုပ်ရတာမြောင်များလာဆိုတော့သူတို့ဒီယနေ့အသင်းတော်မှာတာဝန်ယူထားလို့သာလှုပ်ရတာဒါပေမဲ့အရင်လိုလောင်ကျွမ်းနေတဲ့စိတ်တွေတောက်လောင်နေတဲ့စိတ်တွေမရှိတော့ကြည့်နော်တာဝန်ယူထားလို့ကိုယ့်ရဲ့တမ်းတစ်ခုကိုယ့်ရဲ့သတ်မှတ်ထားတဲ့အချိန်တစ်ခုမပြီးသေးလို့သာချိန်မဲပြီးလုပ်နေတာဘုရားသခင်ခွန်အားပေးပါတီးခန့်ခြင်းပေးပါတီးခန့်ခြင်းပေးပါဝမ်းမြောက်တဲ့စိတ်မရှိတော့ဘုရားရဲ့အမှုတော်ဟာဘတော်မှမဖြောင့်ဘူးပေါ့စိန်ခေါ်မှုတွေရှိရဲ့ကျန်းတမှုတွေရှိပါဒါပေမဲ့ဘုရားသခင်ကသူ့ရဲ့အမှုတော်ကိုစိတ်ညစ်ပြီးတော့ဘတော်မှမဆောင်ခံဘူးဟာလေလုယာဘုရားအမှုတော်ဆိုတာဝမ်းမြောက်ပြီးတော့ဆောင်ရတာဒါပေမဲ့ကျွန်တော်စိတ်တိုင်းမကြတဲ့အရာတွေများလာရင်ကျွန်တော်ဝမ်းမမြောက်တော့ရွရွလေးပဲဟိုလူလည်းကြည့်လို့မရဒီလူလည်းကြည့်လို့မရဟိုလူလည်းအဆင်မပြေဒီလူလည်းအဆင်မပြေကိုဖြစ်ချင်တဲ့ဟာကိုလည်း तू ကမလုပ် तू ဖြစ်ချင်တာကိုကမလုပ်ကျွန်တော်ညှိမရတာဖြစ်လာအဲ့တော့ဆောသောအလုတ်ကြတော့နည်းနည်းတော်သေးတယ်မသွားလို့မရဘူးလေမသွားရင်လာကဖြတ်မှာ ఓ ဘုရားကြောင့်သွားတော့ဘုရားကြောင့်မသွားလည်းဘယ်သူမှလာကမဖြတ်ဘူးလေခွင့်တင်စရာလည်းမလိုဘူးအဲ့ဒါကျွန်တော်ဒီဘာကိုရှောင်ဖယ်လာပြီလဲဆိုမိတ္တဟာယကိုရှောင်ဖယ်လာတယ်ကျွန်တော်မိတ္တဟာယကိုရှောင်ဖယ်လာတယ်ဘာဆိုဘယ်သူနဲ့မှအဆင်မပြေတော့တာဟိုလူလည်းကြည့်မရဒီလူလည်းကြည့်မရအဲ့တော့ငါ့ဘာတယောက်တည်းနေရကောင်းတယ်နော်ငါနဲ့ဖះရနဲ့အလေးသွားလာငါနဲ့ဖះရနဲ့နော်ငါနဲ့ဖះဒီလာဖြစ်ပြီအာမင်အာဘျံဆိုတဲ့လူတယောက်ဖះခေါ်အာဘျံဘာလုပ်ခဲ့လဲထွက်ခဲ့ငါပြတ်လက်တော့ပြီကိုမင်းလိုက်ခဲ့မင်းကန်းတော့ကိုလိုက်မယ်ဆိုရင်အရင်ဘာလို့မဆိုမင်းရှိတဲ့လူတွေဘာဖြစ်လဲထားခဲ့ရမယ်ထားခဲ့ရဒါနဲ့ဖះရဲ့အကျံစီတဲ့မှာအာဘျံရှောက်သွားဘုသူပါလာလဲဆိုလောတာပါလာဒါပေမဲ့တစ်ချိန်ရောက်တဲ့ခါကျတော့ဟဲလောတာနင်ဒီဘက်သွားမယ်ဆိုရင်ငါဒီဘက်သွားမယ်ငါဒီဘက်သွားဆိုရင်နင်ဒီဘက်သွားလောတာ ਨੇ ခွဲခွာတဲ့အချိန်ရောက်လာဒါနဲ့ပဲသူ့ဇာတိစိတ်နဲ့သူ့အတွေးခွန်နဲ့လှုပ်တဲ့ခါမှာအစ်မေလာဆိုတဲ့သားတယောက်လည်းဖြစ်လာတစ်ချိန်ကျတော့လေဘုရားသခင်ကဒီသားကိုသွားစွန့်ပစ်လိုက်ပါတယ်ဟာသူ့သားဖြစ်တဲ့ခါမှာအလွန်ခက်ခဲတယ်အမှုအရေးအဲ့တော့ဘာကိုတွေ့ရလဲလို့မင်းချစ်တော်ညီကိုမမတို့သင်ဟာဘုရားသခင်အကြံစီထဲမှာသွားလာရင်သင်ကျင့်တဲ့ဒီဖြစ်စီမကျင့်တဲ့ဒီဖြစ်စီလူတချို့ဒီသိအောင်ထားခဲ့လိမ့်မယ်လူတချို့ကိုလည်းသင်ထားခဲ့ရလိမ့်မယ်အဲ့ဒါသဘာဝပဲအဲ့ဒါဖြစ်ခြင်းပဲကျွန်တော်ဘုရားကျွန်မဘုရားဟာဘုရားရဲ့အကြံစီထဲမှာကိုရရဲ့ပြင်ဆင်ခြင်းထဲမှာကိုရရဲ့ planning ထဲမှာကိုရရဲ့ရည်ရွယ်ချက်ထဲမှာကျွန်တော်ကျွန်မကိုသွားစေပါလို့သင်ဝင်ခံတယ် yes ကိုရောဝန်ခံတယ်ကျွန်တော်ကျွန်မအလန်းတိုင်းမဟုတ်ကိုရောလန်းတိုင်းဝန်ခံပြီးသွားရင်ဘဝမှာတချို့လူတွေကျွန်တော်ထားသွားလိမ့်မယ်တချို့လူတွေကျွန်တော်ထားခဲ့ရလိမ့်မယ်အဲ့ဒါဖြစ်ချင်းပဲအဲ့ဒီပုံမှာစိတ်မချမနဲ့ဖြစ်နေရင်အာဗြဟံကခီးပစက်နိုင်တော့နားလေစေချင်တယ်အဲ့ဒီပုံစံဖြစ်နေအာဗြဟံကဆက်မသွားနိုင်တော့ဒီတိုင်းပဲရှင်သောညီကိုမမတို့ကျွန်တော်တို့ဒီကိုယ်စံသားနဲ့ဖြစ်နေရအားလုံးကတထက်သေးကြမှာခီးဆက်ကြီးဆိုကျွန်တော်တို့ဘရောမှမဆက်နိုင်တော့ဒါနဲ့ကျွန်တော်ဘဝမှာဘာဖြစ်လာလဲစံသားနဲ့ဖြစ်တဲ့အရာတွေကတထက်သေးမကြတဲ့ခါမှာစိတ်တိုင်းမကြတဲ့အမှုရာတွေဖြစ်လာတယ်စိတ်တိုင်းမကြတဲ့အမှုရာတွေဖြစ်လာတယ်အဲ့တော့စိတ်တိုင်းမကြတဲ့အမှုရာတွေဖြစ်လာတဲ့ခါမှာကျွန်တော်ရဲ့ဘဝအသက်တာထဲမှာเนาะဒီနေ့အစင်မပြေမှုတွေဖြစ်လာတယ်ပြဿနာတွေဖြစ်လာတယ်ဝမ်းနည်းမှုတွေဖြစ်လာတယ်ကြေကွဲမှုတွေဖြစ်လာတယ်မရေတွက်နိုင်တဲ့ခံစားချက်တွေနဲ့ကျွန်တော်အသက်တာထဲမှာဖြစ်လာတာကိုတွေ့ရတယ်အဲ့တော့ဒီနေ့မနက်မှာအရာအားလုံးဟာကျွန်တော်ရဲ့စိတ်ဆန္ဒနဲ့စိတ်တိုင်းကြခြင်းမှာကြမယ်အရာအားလုံးဟာကျွန်တော်ဖြစ်ချင်တာနဲ့တထက်တည်းဖြစ်ချင်မှာဖြစ်မယ်ဒါပေမဲ့ဘာလို့ဖို့လို့လဲဆိုကျွန်တော်တို့ခီးဆက်ဖို့လို့တယ်ကဲဘေးနာလူနည်းနည်းပြောလဲအောင်ခီးဆက်ဖို့လို့တယ်တကယ်ဆက်မလားမဆက်တော့ဆက်ဆက်မဆက်ဆက်တည်ရင်ယူကွာအလိုလား၃ရက်ရှိပြီလေခီးဆက်ဖို့လို့လားလို့လားဒါပေမဲ့တခါတည်းကျွန်တော်ခီးဆက်ချင်သေးလားအသက်ချင်တော့ခရီးဆက်ဖို့မပြောနဲ့အသက်တော်မရှင်ချင်တော့ဟာစိတ်ကျစ်တယ်အသက်မရှင်ချင်တော့ဘာဖြစ်လို့လဲဟာဟွာဒီယာပေါ့ကျွန်တော်ဘရောဇိုနီကပြောလို့ကဲမဆက်ချင်လဲလဲမလားပေါ့အဲ့ပြဿနာဘေးနာလူနဲ့လဲမလားသူ့ပြဿနာကိုယ့်ပြဿနာမလဲပါဘူးကျွန်တော်တကယ်တမ်းတော့ကျွန်တော်မလဲနိုင်အဲ့တော့ဘုရားသခင်ကိုယ်မခံနိုင်တဲ့အရာမပေးဘူးခံနိုင်မီအကြောင်းနဲ့ထွက်မြောက်အောင်လဲမဲ့ကျွန်တော်ကိုပြင်ဆင်ပေးထားတဲ့အခါမှာကျွန်တော်ရဲ့အသက်တာထဲမှာဘုရားကအရာအားလုံးပြင်ဆင်ထားတယ်ဆိုတော့ကျွန်တော်ရဲ့ဘဝထဲမှာတွေ့ရတာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာ
ဒါဆိုရင်ဘယ်လိုရှေ့ဆက်မလဲနံပါတ်1တစ်ချက်ရေးရလို့ရတယ်လိုက်ပြောလို့ရတယ်လိုက်ဆိုလူအာရန်ဒီမယားအေးဝါနဲ့ဆက်ဆံခြင်းအေးဝါဒီဘရစ်ဒီဆွဲယူ၍ကာအီနာကိုဖွားမြင်၏ထာရဖျားလူကိုငာရပြီဆိုလိတဖန်သူညင်အာဘီလာကိုဖွားလိ၏အာဘီလာကသိုးရင်းဖြစ်၏လိုက်ဆိုပေးပါအာဘီလာကသိုးရင်းဖြစ်၏ကာအီနာကလည်လုံသောသူဖြစ်၏အိမ်မှာလူမင်းယောက်ပါလေနာမည်ကပါလေဟိကာအီနာနဲ့အာဘီလာဘာတော်တော့စဉ်းစားနေတယ်ဘာတော်လဲမသိဘူးရောက်ပါလားရောက်ပါမို့ဘာလဲညီကိုအဖေတူလားအမေတူလားမတူစရာမရှိလေဒါပဲရှိသေးတာဥစ္စာကြီးอ่ะလူမျိုးတူလားစဉ်းစားတူလားမသိဘူးတူလားစကားရောတူလားမတူတူရဲ့နော်တူတယ်ကပောက်17ချက်မှာစကားကွဲတယ်ဒါကပောက်4ပဲရှိသေးတယ်လေစကားတူလားမိသားစုတူလားအဖေမေတူလားအသွေးသားတူလားအတူတူပဲတူတူပဲနော်အကုန်တူလားစကားတူစိတ်တူတမေတွေကမွေးတယ်လူလည်းများများဆဆအများကြီးမရှိသူဒီပတ်ဝန်းကျင်မှာပဲကြီးခဲ့တာနော်ဒီအတိုင်းဝိုင်းမှာပဲသူကြီးခဲ့တာဒီနားမှာပဲအတူစော့ခဲ့တာဒီထမင်းမဲ့အတူစားခဲ့တာတူလားအများကြီးတူရဲ့နော်ဒါပေမဲ့မတူတာရှိတယ်ကဲလိုက်ဖတ်ပေးပါနော်ဒီနေ့ကာအီနာကလေလုတ်တော်သူဖြစ်၏အာဘီလာကသိုးရင်းဖြစ်၏ဒါတော့ဘာမတူလဲအလုတ်ကံတော့မတူအာဘီလာကဘာလုပ်လဲသိုးထိန်တယ်ကာအီနာကဘာလုပ်လဲလဲလုတ်တယ်ဟုတ်ပြီနော်ကဲဒါလိုသွားမယ်ချိန်စေ့သောအခါကာအီနာသည်ထာဝရဘုရားထံသို့ပူဇော်တက်ကမြေတီးကိုဆောင်ခဲ့လေ၏အာဘီလာသည်လည်းမိမိသိုးစုတွင်ဦးဖွာသောသားချွန်းနှင့်သိုးစီဥကိုဆောင်ခဲ့လေ၏လိုက်ဆိုပေးပါထာဝရဘုရားသည်အာဘီလာနှင့်သူဤပူဇော်တက်ကကိုပမာဏပြူတော်မူ၏ကာအီနာနှင့်သူဤပူဇော်တက်ကကိုပမာဏပြုတော်မမူအဲ့ဒီမှာမတူတော့လူတူတယ်အမျိုးတူတယ်စကားတူတယ်ပုံစံတူတယ်ဒါပေမဲ့ဖျားသခင်ကိုသွားပေးတဲ့ရစ်ကတူလားမတူဘူးအာဘေလသည်သိုးရီစီဥကိုယူသွားပြီးတော့ကာအီနာသည်မြေရဲ့အသီးနှံယူသွားတယ်အဲ့တော့ဖျားသခင်ကအာနာပါနာနဲ့လေဟဲ့နှစ်ယောက်လာတာပဲနော်တယောက်ဟာကျင်းနေတယ်ကဲကဲကဲငါကျင်းနေတယ်ဟဲ့ပြောလားပြောနော်သူတို့ညီကိုပဲအတူတူပဲလူမျိုးတူတာပဲအတူတူပူဆိုတဲ့အရာကိုငါအားလုံးလက်ခံတယ်ပြောလားပြောလားချစ်တော်ညီကိုမောဖျားသခင်ဒီရစ်နဲ့ပတ်သက်ရင်ဘယ်တော့မှအာမနာဘူးဒါနားလည်စေချင်တယ်ကြိုက်ရင်ကြိုက်တယ်မကြိုက်မကြိုက်ဘူးပဲအဲ့တော့ကာအီနာရဲ့ပူဇော်သက်ကာကိုတဲ့ပမာဏပြုတော့မမူကြိုက်လားအာဘေလာရဲ့ပူဇော်သက်ကာကိုကြားတော့ဘာဖြစ်လဲပမာဏပြုတယ်ကြိုက်တယ်ဆိုလိုချင်တဲ့သဘောကအာဘီလာပူဆိုတော့ကြိုက်တယ်ကာအီနာပူဆိုတော့မကြိုက်ဘူးတဲ့ဒါနဲ့တဲ့ကာအီနာဘာဖြစ်လဲကဲလိုက်ဆိုပေးပါကာအီနာဒီအလွန်စိတ်ဆိုး၍နည်းနည်းအတောင်ပြင်းပြင်းလေးပြောအလွန်စိတ်ဆိုး၍ညနာပြက်လीဘာဖြစ်လဲညနာပြက်တယ်ကဲဘာဖြစ်လို့ညနာပြက်တာရောတော်ရင်ဒါမှဂျပန်ကွာနော်အုံရရှိပြီနော်စိတ်ဆိုးတော့ဘာဖြစ်လဲဘာသွားလုံရင်းနဲ့စိတ်ဆိုးရတာတော့ကဲလွယ်လွယ်ကူစကားနဲ့ပြောမယ်ကွာဖျားသွားရှခိုးရင်းနဲ့ဘာဖြစ်တာလဲစိတ်ဆိုးတယ်စိတ်ဆိုးပြီဘယ်လိုဖြစ်လဲအလွန်ရုံရုံပုံတော့ထူးရှယ်ပြက်တာ तू အလွန်ဆိုတာအလွန်ညနာပြက်တယ်ဘသူပြောတော့ဖျားသွားရှခိုးရင်းအများနဲ့စိတ်ချမ်းသာမယ်လို့ဒါဆိုဖျားချောင်းသွားရင်လည်းဘာဖြစ်လဲယွယွယွမို့ယွမို့ဘယ်လိုဆိုရလဲအလွန်စိတ်ဆိုးပြီဘာဖြစ်လဲစူပေါက်နေရမယ်ပရိသတ်ဝါရှစ်တာလှိလို့တာသူမျက်နှာဟိုပေါ်မှာဒီအဖွဲ့ပြောမို့တော့ကိုနောက်တစ်ခါမခေါ်ဝဲနေမယ်တော့ပြောမို့အပေါ်ကြည့်ပြောတာဒီမှာနော်စူပေါက်နေရမယ်သူမမကြည့်နေတာမဟုတ်လားတီးတဲ့လူလည်းမချင်းနဲ့ခောက်တဲ့လူလည်းမချင်းနဲ့စက်ကင်တဲ့လူလည်းမချင်းနဲ့ project ထိုးလည်းမချင်းနဲ့တော့သူမချင်းနဲ့တော့အလွန်စိတ်ဆိုးရင်ဘာဖြစ်လဲဖျားသေးကောင်းမြတ်တယ်ကောင်းမြတ်တယ်ပြောတာ तू ကလူတတ်မမျက်နှာနဲ့နော်စိတ်ဆိုးမျက်နှာပြက်လားပြက်တယ်တယ်အလောက်သွားတာမဟုတ်နော်ဖျားသွားရှိခိုးတာနော်ဒါနဲ့ပဲစင်ဘွားလူတွေမပြောနဲ့စင်အောက်ကဖျောင်းတက်တဲ့အဖွဲရလဲသင်တန်းသွားတက်တာအမေရှင်
ရှာရှည်လိုက်တာဆရာကြာလိုက်တာသမင်းစားခြင်းလဲကြော်နေပြီအလုံးတော့စိတ်မဆိုးပါဘူးယုံကြည်သူဆိုတော့သီးခံဒါပေမဲ့ဘိုက်အလုံးစာပြီးမျက်နှာပြက်လीအေးဂျပန်အထာတစ်မျိုးဟဲ့တော်ပါနော်နော်ကိုတွေလဲဟွင်ဟွင်နဲ့မျက်နှာပြက်ချင်လာနော်ကျွန်တော်မျက်နှာရွေးဒီပေါ်တွေ့နေမှာမဟုတ်လားနော်ကျွန်တော်စဉ်းစားကြည့်ဒီ3ညမှာကျွန်တော်ပြောရဲစကလုံးကတန်းနဲ့ချီလောက်ပြီအလုံးပေါင်းနော်နော်ကဘာပေါ်မှာအရှိဆုံးတင်တဲ့ဒီတင်တယ်မယ်နော်ဒီနေ့ဆိုတော့နော်ဒါကျေးဇူးတော်ပါကျေးဇူးတော်ပါပဲကျေးဇူးတော်ပါပဲဝမ်းမြောက်ပါတယ်မုံဝင်များဝင်ရတာဝမ်းမြောက်ပါတယ်နော်ဒီနေ့ဘာလို့ကျွန်တော်တချင်အဆုတောင်းတော်ဘုရားသခင်တရားဟောခြင်းလုံးငိုတာလေကိုမှဖွင့်ပြချက်ရတယ်ဟောခြင်းတယ်ဒါဘယ်သူမှပြေမဟုတ်ခဲ့ဘယ်သူမှပြေမဟုတ်နော်ကျွန်တော်ခင်တော့ဒီလိုဖုန်းနေပါလေမရှိဘူးလေအင်တာနက်အဲ့လိုပြောလဲအရင်တက်ကြီးရမထင်နေတော့ကျွန်တော်ခင်ဆိုတော့ရှိပါတယ်ဒီလိုဖုန်းလောက်တော့ခါချိတ်တယ်အလုံးကြီးတော့ရှိတာပေါ့ဒီလိုတော့မရှိဘူးလေ Facebook တွေပါမရှိဘူးလေ live တွေလွတ်လို့မရဘူးလေဒီခေတ်ကအဆင်ပြေတယ်ကွာနေဘယ်သူမှတရားဖိမဟုတ်လဲရရဖုန်းထောင်လိုက်မယ်ဖျားသိမ်းဖွင့်ပြတာပြောပြစီအပြီးပြီဒါပဲနော်ပရိသတ်သူပရိသတ်နဲ့သူအေးရှေးပဲကျွန်တော်ကဘယ်သူမှမရှိဘူးနော်ဖုန်းတစ်ခါပြောရင်တော့3မိနစ်လည်းမြင်မြင်ချာအေးပြီးပြီလိုက်မြင်မြင်ချာဖုန်းပွေးရဈေးကြီးတယ်ဆိုတော့ပွားနေလို့မရအောင်တရားတော်ဟောခြင်းလဲဘယ်သူမှမရှိဘူးတော်တယ်သွားသစ်ပင်နေဟောမရှိမဟောဖရာသခင်ကျွန်တော်တရားပေးမဟုတ်လားပေါ့နော်ငိုပါငိုတာအခုတော့ဟောလို့ငိုပါငိုဂျပန်လာမျက်ရောချွေးရောထွက်တယ်အဖရာသခင်နေမှတ်ပြီလားနေမဲ့ဟောချင်တာဆိုဟောတော့ပေါ့မှလို့ဖြစ်သွားတာနော်ဆိုတော့ကက်ထားတော့အဝေးရောက်သွားပြီနော်အဓိကကျွန်တော်ဖရာလာရှိခိုးနေလဲမျက်နှာပြက်မချင်တဲ့တာတွေများတယ်ဒါဆိုရင်ကာအိနာနဲ့အာဘီလာဒီဖျားသခင်ကိုသွားရစ်ပူဆိုရဲဆိုတဲ့ခါမှာမကောင်းသောအမှုကိုလုပ်တာလားကောင်းသောအမှုကိုလုပ်တာလားမကောင်းတာလုပ်တာလားကောင်းတာလုပ်တာလားအဲ့တော့လူဆိုတာစိတ်တိုင်းမကျတဲ့ခါမှာကောင်းတာလုပ်ရင်းနဲ့လည်းဘာဖြစ်လဲခြေလုံးမျက်နှာရွေးပြက်တော့မယ်မျက်နှာပြက်တဲ့အကြောင်းရင်းပါလေအလွန်ဘာလို့စိတ်ဆိုးရလဲသူကဘာလို့စိတ်ဆိုးဘာလို့မကျေနပ်တာလဲသူကကယ်လိုက်ဆိုသာရဖျားကလည်းသင်ဒီအဘယ်ကြောင့်စိတ်ဆိုးသည်အဘယ်ကြောင့်မျက်နာပြက်ရသည်နောက်တစ်ခါပြောအဘယ်ကြောင့်မျက်နာပြက်သည်ဘသူမေးလဲဒီမင်းကဒါဆိုကာအီနာမျက်နာပြက်နေတာဘသူတွေ့လဲအဲ့ဒါကျွန်တော်ဖျားပဲသင်ဘယ်နာရောက်နေရင်မကြည့်ဘူးသင်မျက်နာဘာဖြစ်နေဖျားသင်သိတယ်ဒါလေကိုမျက်နှာပြက်နေတာကိုနာလူတွေမသိဘူးအထုပြက်အင်အားယောက်ျားတွေမသိဘူးမိမတော့စူပုတ်ပြနေတော့ easy မသိဘူးအသံတွေပိုင်းနည်းနည်းချပြလိုက်တယ်ခွန်းခွန်းဒါလေတချို့အမျိုးသားတွေဟာမသိဘူးမသိတာလားမသိချောင်းဆောင်လားတော့မသိဘူးမသိဘူးတချို့ relationship ရမယ်အဲ့တော့ကျောင်းစိတ်နေမှကြာငါတလောက်ဖြစ်နေအောင်နေမသိဘူးလားအဲ့လေတော့လို့တာသိအောင်နေပြောလို့လားမပြောနဲ့နေသိရပါဘောဟာတော့အမအဲ့နာလေးဇလန်ပြက်ကုန်ပြီဆိုတော့အဲ့တော့ဖခင်ကလေကျွန်တော်မျက်နှာပြက်တာသိလားသိတယ်ဒါကြောင့်မို့မင်းညာကကျွန်တော်ဖခင်ရှေ့မှာအရှိတိုင်းဝင်ခံပါဆိုတာဖခင်ကပြောစရာမလိုဘူးဒီမျက်နှာမှာဖြစ်နေတာသိတယ်ဒါပေမဲ့တချို့ဟန်ဆောင်ဒါကောင်းတယ်သူတို့ရင်ထဲမှာဖြစ်နေအောင်မျက်နှာမှာပါမတွေ့ရဘူးမျက်နှာအတီတီပဲအရှိပဲပြောနေရလားပြုံးနေတာလားဝမ်းနေနေရလားဝမ်းသာနေရလားနော်ဘာမှမသိရမျက်နှာတခုပေါ့တို့ပဲဆိုတော့ဖတ်ရရန်ခက်အဲ့တော့ဒီနေ့ဖခင်ကကာအီနာပြက်နေမျက်နှာကိုတွေ့တယ်ဖခင်ကလေအဲ့ဒီမျက်နှာပြက်ပြက်ကြီးနဲ့မပြန်သွားစေချင်ကာအီနာဒီလိုပဲချက်တော်ညီကုံမမတို့ကျွန်တော်တို့ဖခင်ကကျွန်တော်တို့ဘဝမှာအဲ့ဒီစိတ်မကြည်နပ်မှုတွေနဲ့အလွန်စိတ်ဆိုးပြီးမျက်နှာပြက်တဲ့ဘဝမျိုးမှာဘုရားမနေစေချင်ဘူး။ဒါကြောင့်ဘုရားသခင်ကကာအိနာကိုသတိပေးတယ်။နီးလန်းပေးတယ်။ကာအိနာတဲ့ဘာဖြစ်လို့မျက်နှာပြက်တာလဲ။သင်ဒီကောင်းမွန်စွာပြုတ်ခွင့်မရတော့ကောင်းမွန်စွာပြုတ်ရင်အပြစ်ဖြစ်သောရစ်ကောင်ဒီတကားနာမှာဝိလဲရှိသည်။သူဒီတင့်အလိုတော့လိုက်၍သင်ဒီသူ့ကိုအုပ်ဆိုးရလိမ့်မည်။နောက်ထပ်ထိပ်ပဲဖွင့်ဆိုချက်မှာကာအိနာမင်းသတိထားအပြစ်ကစောင့်နေတာနော်မင်းကြော်ထွက်သွားရင်အဲ့ဒီအပြစ်ကလိုက်လာတော့မဟုတ်ရင်မင်းသူ့ကိုနိုင်မယ်မဟုတ်ရင်ပြစ်ကမင်းကိုနိုင်တော့မယ်အဲ့တော့ကျွန်တော်ရဲ့မကြည်တတ်ချက်ဒေါသကဘယ်လောက်ထိတင်းလာလဲလို့မင်းအငယ်ရှစ်ယောက်လာပြီလ
လိုက်ဆိုပြီးပါကာဤနာကလည်းလေတို့သွားချကုံအံဟုညီအာဘေလောက်ကိုခေါ်၍လေတို့ရောက်တော့ခါညီအာဘေလောက်ကိုရံဘတ်ပြု၍ဘာလို့လဲဘာလို့လဲလေကဘာပေါ်မှာပထမဦးဆုံးသောလူသက်ပွဲအရက်ဆိုင်မှာဖြစ်တာမဟုတ်ဘုရားသွားရှိခိုးနေဖြစ်တာခွာရပြီးတော့ဒါဆိုလေဘုရားမရှိခိုးတော့ဟိုဘက်သွားရမလို့မစဉ်းစားနဲ့ဘုရားရှိခိုးနေလူသက်ပွဲဖြစ်တာတစိမ့်လားညီကိုလားစကားတူလားလူမျိုးတူလားမိသားစုတူလားဒါပဲလေဒီနေ့ကျွန်တော်ပြောနေတာစကားတူတယ်လူမျိုးတူတယ်နော် background တူတယ်ဆိုငါတို့အတူတူဘုရားရှိခိုးရလို့ထင်တာရတော့ရပါတယ်သက်ပွဲကြီးပဲအချင်းချင်းမတက်ဘူးလားအချင်းချင်းမတက်တာအပြင်လူမတက်ဘူးအချင်းချင်းမရင်ဖြစ်တာဘာကြောင့်လဲလို့မင်း तू မချိနေတဲ့ကိစ္စကိုလည်းဘုရားကဖြေရှင်းပေးဖို့ပြောတယ်ဒါဆို तू ပြဿနာကဘေးလိုက်လားထောင်လိုက်လားအပေါ်အောက် तू နဲ့ဘုရားနဲ့အဆင်မပြေရလေဒါပေမဲ့အဲ့ဒီပြဿနာကို तू ဘုရားနဲ့မရှင်းဘူးသူနဲ့ရှင်းလိုက်လားဘေးလိုက်ကလူနဲ့သွားရှင်းလိုက်လားကြည့်ချစ်တော်ညီကောင်ကျွန်တော်ရဲ့ဘဝမှာဖျားနဲ့ကျွန်ုပ်ဘဝထဲမှာစိတ်ချနေမှုမရှိတာနဲ့တပြိုင်တည်းသင်ဘေးနာဘယ်သူနဲ့မှသင်မတည့်တော့အင်မတန်မှအရေးကြီးတယ်ဒါဘလောက်ပဲဖျားရှိခိုးနေရှိခိုးနေအပေါ်အောက်မှာကျွန်ုပ်မကျင်နဲ့ရင်အပေါ်အောက်မှာကျွန်ုပ်ဝန်မခံနိုင်ရင်အပေါ်အောက်မှာမင်းကုန်းနေများနေဘေးနာလို့လည်းကျွန်ုပ်မကျင်နဲ့တော့အဲ့တော့အသက်တာထဲမှာဖျားသခင်ကျွန်တော်ကျမဘဝအတွက်ဖျားရဲ့